叫 DHCP Steady Binding， 叫 Cisco IOS 吧 ，Microsoft Teams 里面表面说 Reservation 有的吧，我叫的 R1 说的 DHCP Server 里面都表面有的。被 client 里表嘛 DHCP 拉当然，被 IP 位面差别没说的，本身呢叫 Reserve 有的，本身叫 DHCP Steady Binding 有的都可以。OK。แล้วจังหวะยิงซงจังหวะที่มันมาทุนีได้กลายตรงกูเทถ้าบีอะไรเราดัดโล่ Microsoft platform ทุกคู่นั่นคือจังหวะ Linux platform นี่เนี่ยโทรมาคลายทุกคู่บ่เอาที่ลุงยูมาทุนีได้ platform เดียวที่ซาบะพอมาปลุงยู steady binding ระหว่างนี้ส่วนใหญ่พวกนั้นเนี่ยเนี่ยแชร์ลูกไปไหมโอเคแล้วจังหวะ DHCP ส่วนใหญ่ protocol บ่ Dynamic Host Configuration protocol แล้วจังหวะအများပြည်တိရ IP auto ချပေးတယ်ပေါ့နော် okay အဲ့တော့ तू က IP မှမဟုတ်ပါဘူးတခြား option တွေကိုလည်း automatically ချပေးနိုင်တယ် client ကနေပြီးတော့မှ request လုပ်တဲ့အချိန်မှာ okay အဲ့ option တွေကကျွန်တော်တို့ DNS တို့ win server တို့ default gateway တို့ login loaded လို့နောက်ထပ် option တွေထည့်ထည့်လို့ရတယ်အဲ့တော့အဲ့လိုမျိုးကိုဒီမှာ scope ချထားတဲ့ option တွေပေးထားတဲ့ကျွန်တော်ဒီ configuration တွေကိုclient นี่ล่ะตองในเฉยมาฉะไปเลยอะแล้วจองนี่มาอเมริกันมาลงไปสู้มาตูญีได้ network ดิด้วย scope ดิเนี่ยได้คว่ไปสอดๆไปอ่ะแล้วจอง DHCP อลุโลปุ่งนี้โหเนเน่ capture ไปพี่ออกมาสั่นจิไปมั้ยแล้วรอบต่อคู่อ่ะจองเราที่ปุ่งมาจอง R1 โห client server นี้เนี่ยต้องอยู่ไปออกมา channel ที่อารมณ์ client นี้เนี่ยต้องอยู่จิมั้ยโอเคจองเราอะยินซู R1 เนี่ยมาจอง IP ตีท่าရှိတယ်อะแล้วบาเลยส่วนจอง first seater เนี่ย00ကျွန်တော် 192.168.1.25 ကိုပေးထားတယ်။ဟုတ်ပြီနော်။အဲ့တော့ DHCP scope တော့မစားရသေးဘူး။အဲ့တော့ဒီ network တစ်ခုလုံးကျွန်တော် 1.0 network တစ်ခုနေနဲ့သုံးမယ်။ Okay အဲ့တော့ကျွန်တော်အရင်ဆုံး DHCP scope လေးစောင့်ကြည့်အောင်။ IP DHCP pool ဆိုတဲ့ကျွန်တော် scope တစ်ခုပေါ့။နာမည်အမှန် pool လို့ပေးလိုက်မယ်။အဲ့တော့ကျွန်တော်ဒီမှာ network အနေနဲ့ 192.168.1.0.255.255.255.0 ပေးလိုက်မယ်။အဲ့တော့တခြား option များကျွန်တော်ဒီမှာ default router တွေရှိတယ်။နောက်တစ်ခု DNS server တွေရှိတယ်။ဟိုနောက်အဲ့တော့ network question mark ကိုကြည့်မယ်ကျွန်တော်အများကြီးဒီမှာ next server နောက်တစ်ခုဒီမှာ win server နော်ဒါမျိုးတွေအားလုံးကျွန်တော်ဒီမှာ option နောက်တစ်ခု option တွေနဲ့ကျွန်တော်ထည့်ပြီးသုံးလိုက်ရတယ်။ဟောကျွန်တော်ချို့ဟို Microsoft နဲ့ကျွန်တော် network မတူတဲ့ဟာတွေမှာဥပမာ WDS window deployment ချရတဲ့အချိန်မှာကျွန်တော် option လေးထည့်သွင်းရတယ်။ phone တွေ option လေးထည့်သွင်းရတယ်။ဒါမျိုးတွေပေါ့။နောက်ဒီမှာလည်း option ထည့်သွင်းရတယ်။ Okay အဲ့တော့ကျွန်တော်ဒါတွေတော့မသုံးတော့ဘူး။အဓိကကျွန်တော် network ကို reservation လုပ်တဲ့အချိန်ကိုတွားကြည့်အောင်။အဲ့တော့ show run session IP DHCP အဲ့ကျွန်တော်မှာ TCP ပူလေးတစ်ခုစောက်ထားတယ်အပူလေးထဲမှာကျွန်တော်ချပေးခြင်းနဲ့ network တကူဆောက်ထားတယ်အဲ့တော့ကျွန်တော် script လည်းမလုပ်တော့ DHCP အကြောင်းမဟုတ်ဘဲ steady binding အကြောင်းပဲတွားကြည့်အောင်တုံးရင်ချိန်ရင်းချပါလိမ့်မယ် okay နောက်တစ်ခုကကျွန်တော်ဒီမှာဒီ PC အနေနဲ့တုံးပြနေတဲ့ client တွေကနေကျွန်တော် IP ဟောကျွန်တော်ဒီမှာ capture လုပ်ထားခြင်းနဲ့เนาะအဲ့တော့ကျွန်တော် DHCP packet တွေကို capture ချက်လုပ်ထားလိုက်မယ်အဲ့တော့ debug IP DHCP server packetကောင်းနော်အဲ့တော့ကျွန်တော်ဘာကို debug လုပ်ထားလဲကြည့်ချင်း show debug အဲ့ဘယ် command ကိုကျွန်တော်ဖွင့်ထားလဲပေါ့ debugging မှာအဲ့တော့ကျွန်တော် DHCP server packet ဆိုရဲ debugging ကိုဖွင့်ထားလဲပေါ့အဲ့တော့ PC ကနေကျွန်တော် IP DHCP လို့တောင်းကြည့်လိုက်မယ်အဲ့တော့ဒီ router မှာဘာတွေရလာမလဲဆိုရင်သူ DHCP client တောင်းတဲ့ဒီ packet တွေအားလုံးအတူတူ capture ဖမ်းပြီးတော့မှပြပေးလိုက်မယ် debug လုပ်ပြီးပြပေးရပေါ့အဲ့လိုပဲကျွန်တော်ဒီမှာလည်းဘာဖမ်းထားလဲဆိုရင်ကျွန်တော် wire check နဲ့ capture ပြန်လာတယ်ပြီးကျွန်တော် boot b ဆိုတဲ့ DHCP အလိုတဲ့ bootstrap protocol လေးကိုကျွန်တော် filter လုပ်ပြီးကြည့်ထားတယ်အဲ့တော့ DHCP မှာကျွန်တော်ဘာတွေသုံးလဲဆိုရင်ကျွန်တော် packet 4မျိုးသုံးတယ် discover offer request ACK အဲ့ client ပထမဆုံးဒီ R2 ဆိုတဲ့ကျွန်တော် PC client လေးကနေဘာလုပ်လဲဆိုရင်အရင်ဆုံး discover လုပ်တယ်အဲ့တော့ဒီ network ထဲမှာသူကဘယ်သူက 2DCP ပေးနိုင်လဲဆိုပြီး discover လုပ်တယ်အဲ့တော့သူမှာ buying ပြီးမှမရှိတဲ့အတွက် source က0လေးလုံးနဲ့ပြနေတယ်သူကအားလုံးပို့တဲ့အတွက် broadcast လုပ်တဲ့အတွက်ကျွန်တော် destination အားလုံးက255ဖြစ်နေတယ်အဲ့တုံးထားတာ DCP တုံးတာ UDP port 67 နဲ့68ကိုတုံးတယ်
Oh, no, bootstrap protocols are the matter. No, the cook, the option, lemmy, I buy a big option, don't have a good deal, and my chili. No, the marginal pamiale swing, client identifiers on the area. A client identifier, balance, the client to know what to go to, goes up address lead coach or client identifier, or DHCP, my client identifier, lure. Or a client identifier loss MACO goes up to tally. Tima. MAC goes up to that. She has 0 1, so I don't eat a net type of pioneer, not just 0 1, not quite MAC. But I discover load our broadcast name. Not good, general value less in Lima. DCB, Savani, client offer load. I mean, 192.1.0.1.2.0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 .
ပြီးတော့ closer တော့ကျွန်တော်ဒီမှာဘာနဲ့ပို့လဲဆိုရင် unique guest နဲ့ပို့တယ်ဒီ client ကိုပို့တယ် okay အဲ့တော့နောက်တစ်ခုက offer လုပ်ပြီး client အိုက် IP လေးကိုမတုံသေးဘူးတေချာကို request ပြန်လုပ်တယ်ကျွန်တော်စာတုံတော့မယ်ဒါတုံလို့ရလားဆိုပြီးပုံစံနဲ့အဲ့တော့ဒီမှာကျွန်တော်အခုချိန်ထိ IP ရမရှိသေးဘူးเนาะအဲ့ဒါလည်း broadcast နဲ့ပြန်ပြီးပို့တယ်အဲ့တော့ကျွန်တော် request လုပ်တယ်အဲ့တော့ကျွန်တော်နောက်ဆုံးကြရင် server ပြန်ပြီးတော့မှဒီ client ကို HTTP ပြန်နေမြင်တုံလိုက်တော့အဲ့ချိန်ရောက်သွားရင်ကျွန်တော် DHCP ဒီ client လေးမှာ IP တခုရသွားပြီအဲ့တော့ client မှာရလာဆိုတော့ router မှာလည်းဗာမှတ်သွားလဲဆိုရင်သူဒီ client လို IP ချပေးလိုက်ပြီဆိုပြီးသူ့ရဲ့ DHCP binding table လည်းမှာမှတ်သွားလိမ့်မယ်။ Okay တော့ကျွန်တော်ကြည့်လိုက်ကျွန်တော် client ကဘယ်ကလာလဲဆိုရင်00ဟောဒီမှာ MAC အရှိကို MAC ရဲ့အရှိဆုံးမှာ01နဲ့ကိုစားပြုထားတယ်။အဲ့ဒါ ether type ကိုပြောနေတာ။အဲ့တော့ဒီမှာနောက်ကအားလုံးက MAC address ကြီး။နောက်ချိန်မှာ01ပါလာတယ်။ဟုတ်ပြီနော်။ Okay အဲ့တော့ကျွန်တော်တစ်ချက်ဒီမှာကြည့်ကြည့်မယ်ဆိုရင် show IP DHCP binding တစ်ချက်ကြည့်လိုက်မယ်ကျွန်တော်ဒီမှာ client တလို့ဒီ client hardware address ဆိုကြတာ client identifier address ကဒီကောင်းလေအတူ192.168.1.1 နဲ့ချပြလိုက်ပြီတဲ့အဲ့ list time က default အဖြစ်ကျွန်တော်တို့ဒီမှာပြနေတယ်ဟုတ်လား list time လည်းပြင်ချင်းပြလို့ရတယ်เนาะတော့ scope ထဲမှာပဲဝင်ပြင်ရတာပေါ့ DHCP scope ထဲမှာပဲ okay ဟုတ်ပြီအဲ့တော့နောက်တစ်ခုကကျွန်တော်ဒီမှာ PC မှာလည်းကြည့်လိုက်ရင် 192.168.1 နဲ့ခြားလာတယ်ပေါ့နော်ဒီ 192.168.1 နဲ့ဒီမှာခြားလာတယ်ဟုတ်ဒီမှာမြင်ရတယ် Okay တော့ဒီကြောင်ကျွန်တော်ပြပြပါမယ် show IP လို့ကြည့်လာတယ်အချင်းချင်းကျွန်တော်တွေ့ရလိမ့်မယ် 192.168.1 နဲ့ခြားလာတဲ့ IP เนาะ201ဒါကျွန်တော်ခုန default gateway ကို manually ပေးထားတဲ့ IP အဲ့ဒါတော့မကြည့်နဲ့တော်နကူ default ပေးထားတဲ့အောင်ပဲယူတုံးလိုက်တာကျွန်တော်ဒီ server အနေနဲ့ခြားပေးတဲ့အတွက်เนาะဒီခံထားလေးကိုကြည့်လိုက်okay ဒီခေါက်ကြရင်ကျွန်တော်ကဘာလုပ်မလဲဆိုဒီ client ကိုကျွန်တော်က101မှာချစေချင်ဘူးဒီ client ကတောင်းရင်အမြဲတမ်းသူ့ကိုကျွန်တော်တန်းနဲ့ချစေချင်တယ်အဲ့လို state binding လို့လုပ်ရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာလဲကျွန်တော်မြင်ရတယ်ဗျအာ1နဲ့မှာ client လာပြီး identify လုပ်တဲ့ဒီ identifier address လေးကနေလာတောင်းခဲ့ရင် 192.168.1.10 နဲ့ချပေးလိုက်ပါဆိုကျွန်တော် binding လုပ်ထားလို့ရတယ်ဟုတ်ပြီနော်ကဲအဲ့ဒါလေးကိုပြပေးမယ်အဲ့တော့အရင်ဆုံးဒီ binding table ကိုရှင်းလိုက်မယ်အဲ့တော့ clear ip dhcp binding star binding table ကိုကျွန်တော်ရှင်းလိုက်မယ်ပြီးရင်ကျွန်တော် static binding ဆောက်တော့မယ်အဲ့တော့ binding တကူဆောက်မယ် static binding အဲ့တော့ ip dhcp ကိုအဲ့တော့ကျွန်တော်ဒီမှာ window ဖြစ်တဲ့အတွက်ကျွန်တော်နာမည်ပေးလိုက်မယ် window platform ပေါ့နော် window static w static အတင်းနဲ့ရထားအဲ့တော့ကျွန်တော် host ip တကူတွဲထားပေးမယ် 1.10 နဲ့တွဲထားပေးမယ် 255.255.255.0 ဟုတ်နော် client identifier ကိုကျွန်တော်ခုနကကျွန်တော်ဒီမှာမှတ်ထားတဲ့ ip လေးပဲပြန်ထွက်လာမယ် client တကူတူ identify လုပ်တဲ့ ip လေးဟုတ်နော်ဒါ address လေးတကူပေါ့အဲ့တော့နောက်ဆုံးတော့လုံလောက်သွားပြီအဲ့တော့အခုချင်းကျွန်တော်မလုပ်နေဆိုရင် pc ကနေပြန်ပြီးတော့ထောင်းချအောင် ip address အဲ့တော့ pc ကနေပြန်ပြီးတောင်းမယ် ip DHCP ဟောအဲ့မှာလည်းပြရတယ် TORE အဲ့ဒီကောက်ဘလောက်နဲ့ကြာလိုက်လဲဆိုရင် 192.168.1.10 နဲ့ကြာသွားပြီဟိုနော် study point အမြဲတမ်းဒီ 1.10 နဲ့ပဲကြာနေနေမယ်အဲ့တော့ဒီမှာတည်ချင်ရင် do show IP DHCP binding နဲ့ကြည့်လိုက်လို့ရတယ်ဒီမှာ 1.10 နဲ့ကြာပြီးသွားပြီအဲ့တော့ဒါကျွန်တော် window platform မှာပါလောက်တာလဲဆိုရင် study binding ဆောက်တာပေါ့okay နောက်တစ်ခုကျွန်တော်ဘာလုပ်မလဲဆိုရင်ဒီကောင်ကျွန်တော်မတုံးတော့ရဲ့အတွက် delete လုပ်လိုက်တော့မယ်ဒီ link လေးကိုကျွန်တော်မလိုချင်တော့ဟုတ်ပြီနော်ရှုပ်သွားမှာဆိုလို့အဲ့တော့ဒီ wire capture ကိုလည်းကျွန်တော်ခဏ stop လုပ်ထားမယ်ဒါဒီမှာကျွန်တော်ဗာမြင်ရလေဆို Microsoft မှာ client identifier ဆိုတဲ့
ဟိုအလေးကို fees လေးကို feed လေးကိုမြင်ရတယ်ပေါ့ client identifier ဆိုရဲဟိုဂျမချော request လုပ်တဲ့အချိန်မှာလေချီချီအောင်နော်discover လုပ်တဲ့အချိန်မှလေးမှာဘယ်နာတော့ပျောက်သွားရလဲမသိဘူးဖော်ဒီမှာ client identifier ပေါ့နော်ဒီဖိလေးပါရအောင်ခဏကြည့်ထားပြရအောင် okay ဟုတ်ပြီအခုချိန်ဆိုင်ကျွန်တော်ဘာလုပ်လဲဆိုရင်ကျွန်တော်ဒီ capture လုပ်ထားတာကိုခဏပေးလိုက်မယ်။ Okay အခု R2 ကနေကျွန်တော်ဘာလုပ်လဲဆိုရင် IP count ချရအောင်။အဲ့တော့ R2 လေးဝင်မယ်။ database facet နဲ့00အဲ့တော့ notion IP address DHCP ဟုတ်ပြီနော်။ Okay အဲ့တော့ဒီချိန် IP တောင်းလိုက်တဲ့ချိန်ဆိုင်ကျွန်တော်တို့ R1 ထဲမှာကြည့်ကြည့်အောင်ဘာတွေထူးခြားလာလဲလို့နော်။ဒီခေါက်ကြိုင် router တောင်းလိုက်ချင်တိုင်း client အတူကိုသူ identify လုပ်တဲ့ IP က MAC မဟုတ်တော့ဒီမှာရှိပြီ။ဟောဒီတိဒါ client ပါလဲဆို identifier address R2 ကတောင်းတဲ့ client identifier ။ဟောဒီမှာကျွန်တော်တွဲထားတာမရှိတဲ့အတွက် R2 က scope ထဲရရှိတဲ့ IP တကူနဲ့ခြားလာလိမ့်မယ်။ဟောဒီမှာလည်းတွေ့ရကျွန်တော် blog နဲ့ခြားလာလဲဆို 1.2 နဲ့ခြားလာတယ်။ဟုတ်ပြီနော်။ဒီတိုင်းမှာကျွန်တော်ဒီခေါက်ကို 1.2 နဲ့မခြားစေချင်ဘူး။ဒီခေါက်ကိုကျွန်တော် 1.11 နဲ့ပဲအမြင်ခြားစေချင်တယ်။အော်ခုန client identifier IP နဲ့ကျွန်တော်တွဲထားလိုက်လို့ရတယ်။ Okay အဲ့တော့ကျွန်တော်ဒီမှာဒါလေးကိုတစ်ချက် copy လုပ်ချင်တယ်။ Okay ဟုတ်ပြီ။အော် copy လုပ်ပြီးတော့ကျွန်တော်ဒီမှာဒီကောင်းအတွက် static binding တစ်ခုစောင့်မယ်။ပူတစ်ခုစောင့်မယ်။ IP DHCP ပူ။အော်ကျွန်တော် R2 ရဲ့ static ပေါ့။ဟုတ်ပြီ။အဲ့တော့ကျွန်တော်အရင်ဆုံးဒါမစောက်ခင်ကျွန်တော် binding ကို clear လုပ်ခဲ့တာကောင်းတယ်။ clear IP DHCPstar ဟုတ်ပြီနော်ပထမဦးဒီကောင်နဲ့ပတ်သက်တဲ့ client identifier နဲ့ပတ်သက်တဲ့ binding ကတွဲပြီးတာဖြစ်နေလေ Okay အဲ့တော့ကျွန်တော်ပြင်ဝင်မယ် IP DHCP pool R2 static အဲ့တော့ host name နဲ့တွဲမယ် 192.168.1.11.255.255.255.0 client identifier ကျွန်တော်တွဲပြမယ်အဲ့တော့ client identifier ခုနကျွန်တော် copy ကူးခဲ့တဲ့ identifier ကိုရိုက်ထည့်ပါမယ်ထွက်လိုက်ပြီ။ဒီကောက်ကြရင် R2 ကနေ DHCP ပြန်ထောင်းကြည့်အောင်။ renew DHCP ကိုပြန်ထောင်းမယ်ဆိုရင် DHCP facet နဲ့00 renew လုပ်မယ်လို့ပြလိုက်မယ်။ Okay ဒီကောက်ကြရင်ကျွန်တော် IP 1.11 နဲ့ခြားလာလို့ပြီးတော့ဆောင်းကြည့်အောင်နော်။ Okay အတူတူမှတ်ချင်အောင် show ip interface brief interface renew dhcp facet 0/0 okay ခုပြန်ပြီးတော့မှပါလုပ်နေပြီ okay ဒီခေါက်ကြရင်ကျွန်တော်ဂျီလိုင်းဘလောင်းလေးချအောင်လဲဆိုရင်1.11 နဲ့ခြားလာတယ်ခင်ဗျ။ဟုတ်ပြီနော်။အဲ့တော့ router ကိုလည်းကျွန်တော်အလိုပဲ steady ပိုင်လို့ရတယ်။အဲ့တော့တခုဒီမှာတခုနောက်တစ်ထပ်ဟိုဖြစ်နေတာပါလေဆို share လုပ်နေတာပါလေဆိုရင်ကျွန်တော် router နေပြီးအများကြီးဒီ unique ဖြစ်တဲ့ဒီအရှိကြီးနဲ့ပဲမြင်တောင်းနေ။အဲ့တော့ router ရဲ့ MAC နဲ့ပြောင်းပြီးတောင်းလို့မရအောင်လားဆိုရတယ်။အဲ့တော့အဲ့ဒါလေးကိုချက်ပြပေးမယ်။ Okay အဲ့တော့ကျွန်တော်ဒီຢာတွေအားလုံးပြတ်သွားအောင်ခြိုက်လိုက်မယ်။ဒီတိုင်းတစ်ချက်ကြည့်ကြည့်အောင်။Interface facet 00 IP address DHCP client ID ကိုကျွန်တော် facet 00 MAC နဲ့ပြောင်းပြီးတုံးမယ်ဆိုကျွန်တော်ပြောင်းလိုက်လို့ရတယ်။အော်ဒီချိန်ကျရင်ကျွန်တော် DHCP တောင်းတဲ့အချိန်ကျရင်ခုနကလို client identifier အရှိမဟုတ်တော့ဒီမှာဘာနဲ့တောင်းသွားရလဲဆိုရင်ကျွန်တော်ဒီမှာပြောင်းသွားလိမ့်မယ်တစ်ချက်ဆောင်ကြည့်အောင်နော်။ Okay တွေ့လိုက်ပါ။ဒီကောင်နဲ့ပြောင်းပြီးတော့မှ DHCP ပြောင်းသွားပြီ။
client identifier ပြောင်းလိုက် MAC ကို share 01တွေ့လာတဲ့ပုံစံဖြစ်သွားပြီ။ရမလို့အဲ့တော့ CA 0နောက်ဆုံးက 9C0000 ကိုပေါ့။အဲ့ဒါဒီ first signal နဲ့00ရဲ့ MAC ဖြစ်နေလိမ့်မယ်။နော် show interface first signal နဲ့00 include PI sorry ဟောဒီမှာကျွန်တော်တွေ့လိုက်လို့ရတယ်။ဟောဒီမှာsorry ကျွန်တော် R2 မှာကြည့်ရမှာနော် show interface facility 00 include logical 90 လေးလို့အဲ့ခုကျွန်တော် DHCP request လုပ်တဲ့အချိန်3နဲ့ client identifier MAC ပုံစံဖြစ်သွားပြီနားလည်မလို့ okay အဲ့တော့ကျွန်တော်ဒီ R2 ရဲ့ router တစ်လုံးကိုကျွန်တော် DHCP ဆိုတာလုပ်ပြရတဲ့ပုံစံဆိုကျွန်တော်မှာရထားလိုက်မယ်။ Okay နောက်တစ်ခုကကျွန်တော်ပါတယ်ဆို Linux ကိုပြောင်းတုံးကြည့်အောင်။နော်။ Okay အဲ့တော့ Linux ကိုပြောင်း